RFA ရဲ့အနောက်ရုပ်သံစီစဉ်ကိုထုတ်လွှင့်နေတာပါမြန်မာနိုင်ငံမှာစစ်အစိုးရလက်ထက်ကနေအရက်သားအစိုးရအုပ်ချုပ်ရေးအဖြစ်အသွင်ပြောင်းခဲ့ပြီးနောက် CSO လို့ခေါ်တဲ့အရက်ဖွဲ့အဖွဲ့စည်းတွေအများအပြားပေါ်ပေါက်လာခဲ့ပါတယ်။အစိုးရအဆက်ဆက်မှာအရက်ဖွဲ့အဖွဲ့စည်းတွေအပေါ်ယုံကြည်မှုအားနည်းနေတယ်လို့ပညာရှင်တွေကသုံးသပ်နေပါတယ်။အရက်ဖွဲ့အဖွဲ့စည်းတွေရဲ့ကုစားပြုမှုနဲ့ပတ်သက်ပြီးရန်ကုန်မြို့မှာဇွန်လ3ရက်နေ့ကဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ RFA သတင်းတော်ကိုတန့်စင်ဦးကတင်ပြထားပါတယ်ခင်ဗျာ။အရက်ဖွဲ့လူမှုအဖွဲ့စည်းတွေအနေနဲ့အစိုးရအဆက်ဆက်ခွဲခြားဆက်ဆံခံရမှုတွေနဲ့ကြုံတွေ့ခဲ့ရတယ်လို့ဒီလိုအဖွဲ့အစည်းတွေဟာအလုရှုပ်ပြီးပြဿနာရှာတဲ့အဖွဲ့တွေဖြစ်သတ်မှတ်ခံခဲ့ရတာတွေလည်းရှိခဲ့တယ်လို့တက်ရောက်လာသူတွေကပြောပါတယ်။အဲဒီဆွေးနွေးပွဲမှာမြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISP မြန်မာရဲ့အမှုဆောင်ဒါရိုက်တာနဲ့နိုင်ငံရေးလေ့လာသုံးသပ်သူတဦးဖြစ်တဲ့ဦးမင်းစင်ကရက်ဖက်အဖွဲ့အစည်းတွေဟာမြန်မာနိုင်ငံရေးမှာဘလို့အရေးပါကြောင်းကူလို့ပြောပါတယ်။မြန်မာအမြဲတမ်းသူတို့ကြားကြတဲ့အချို့ကကြားနေရောပဲကြားကြတယ်ကျွန်တော်တို့မကြားကျင်တဲ့စကားကိုပြောဖို့ဆိုတာသူတို့ပုံမှန်ကျင်တဲ့လူတွေကပြောဖို့တိတ်နေတယ်ဖြစ်နိုင်ချေအမှန်တန်နေတယ်အနောက်နိုင်ငံများလို့ပြောဒီမိုကရေစီတပ်တန်းရှိတဲ့နိုင်ငံများမှာတော့မှဖုံးတော်ဖွဲ့များကလည်းအင်းငါလူများပြောကျင်ကြတယ်အဲ့ဒီအခါကျတော့အစည်းအဝေးရှိတဲ့သတင်းဆက်လက်များရောင်းလို့ဆိုလို့ရှိရင်အသေးအမက်အဖွဲ့အစည်းတွေရဲ့အခမ်းအနားအဓိကကျတယ်ဘုရားအိုးဆိုးသူများကဘယ်နည်းအုပ်ချုပ်မှုတွေအချက်လက်တွေအဲ့ဒီချက်လက်ကိုပေါင်းဆက်တဲ့အခါမှာဘုဖို့ချုပ်ကံမှုနဲ့ပေါင်းဆက်တာမကြည့်ရဘူးဘို့ချုပ်ကံဘုံကနေထင်မြော့တာကြည့်ရတယ်အဲ့လိုထင်မြော့တဲ့အခါမှာဘယ်သူရဲ့အခွင့်အရေးအားရေးပါလဲဆိုတော့ခုနကတွေးကြောများလို့ပဲဒီရက်ဖက်အဖွဲ့အစည်းများမီဒီယာများဟာအဲ့ဒီထင်မြော့တဲ့နေရာမှာလူတို့လိုအပ်ချက်တွေကဘာတွေလဲဆိုတာကိုအာဏာရှိသူများကိုပြန်လည်ပေါင်းကူပြပြဖို့အတွက်သူတို့ရဲ့အခွင့်အရေးအားရေးပါမြန်မာနိုင်ငံမှာပထမဆုံးနိုင်ငံကူညီမှုလုပ်ငန်းတစ်ခုကိုစတင်လှုပ်ဆောင်ခဲ့တဲ့ဗျမဆိုလူမှုကူညီအသင်းရဲ့နိုင်ငံကဒေါက်တာဝင်းမြင့်ကနိုင်ငံတော်ငြိမ်းချမ်းရေးပြည်ပမှုတည်ဆောက်ရေးအဖွဲ့လို့ခေါ်တဲ့နဝတအစိုးရကနေလက်ရှိဒီမိုကရေစီလို့ခေါ်တဲ့အစိုးရအထိပရိုက်တက်လုပ်ငန်းနဲ့ပတ်သက်လို့သူတွေ့ကြုံခဲ့ရတဲ့အခက်အခဲတွေကိုရှင်းပြပါဗျာ။အဲ့တော့ပုံမှန်ပိုင်းမှာကျွန်တော်တို့တော်တော်လေးစိန်ခေါ်မှုတွေများတယ်။ရောက်ကလက်မခံ။နေပိုင်ဒီရောက်ွက်ထဲမှာရှိရလက်မခံ။ဟောတစ်ခါကလည်းကျွန်တော်တို့ဒီချိန်မှာကျွန်တော်တို့နဝတနာပါလို့ကျွန်တော်တို့ကဆေးရုံတွေမှာသွားပြီးတော့ဒီအမှုတွေပေးတာဒါသူတို့ဆွေးနွေးတာကနာမည်ဖြစ်ပါတယ်ဆိုပြီးတော့သူတို့ရဲ့ weak point ကိုထောက်ပါတယ်ဆိုပြီးကျွန်တော်တို့မဲအဲ့ပြီးတော့ဘယ်လိုပြောလဲဆိုတော့အမြဲတမ်းတင်းထဲမှာရတဲ့ bilateralization ရတဲ့ကျွန်တော်တို့တိုက်ချူတွေကိုချိုးယူလို့ရဲရဲမှုကြီးလို့ဖက်မယ်ကျွန်တော်တို့အခရာတဲ့အချိန်မှာပြောတယ်အား one week work ကတို့တော့ကျွန်တော်တို့က NGO ဖြစ်တဲ့အတွက်ဆရာတို့အစိုးရလောကထွက်ပြီးရလာခဲ့ပါကျွန်တော်တို့ကြိုးလို့ပါတယ်ဆိုတော့ဂျိန်သွားတယ်အဲ့လိုပေါ့နော်ကျွန်တော်တို့စီဝေးလုပ်တယ်ကျွန်တော်တို့ခေါ်ပြောဝဲနေတယ်ဆိုတော့ဆရာတို့ညီတော်စာပါရီတော့အေးထောက်လန်းထောက်လိုက်ရေဘုံနှုတ်ဆက်ကျွန်တော်တို့မေးတယ်ပါဘာဘယ်သူလာတယ်ဘာကိစ္စလဲဘာအဲ့လိုပေါ့နော်နှုတ်ဆက်ခံရတယ်ဒီအစိုးရပဲလွတ်တော်ပဲကပုံပုံတွေတွေ့တဲ့ကကြတော့ကျွန်တော်တို့NGO တွေ INGO တွေကဘလို့မြင်လဲဆိုတော့အလုရှုပ်တဲ့ပုံစံတွေပေါ့နော်သူကြိုးပမ်းနာရှာတဲ့ပုံစံတွေပေါ့ INGO တွေသူပို့ပြီးတော့ဟိုအမြင်မကြည့်ခင်ဘူးတကယ်မီဒီယာမှာတွေကိုစုတ်ရမှန်တယ်လို့ပြောလို့ဆိုရင်ကျွန်တော်တို့အရက်ဖက်ဖွဲ့စည်းရပြစ်စမမိုင်းနိုင်ကျွန်တော်တို့မန်နိုင်ကြီး၃ရောက်ကိုကျွန်တော်တို့ထိန်းကြောင်းမှာစုတ်ရမှန်တယ်ရှိတယ်လို့ကျွန်တော်တို့အရက်ဖက်ဖွဲ့စည်းရတယ်အစိုးရလို့တော့ထိန်းတော့မယ်မန္တလေးတခုလို့ကျွန်တော်မြင်တယ်အခြေခံလူရန်စားတွေအတွဲလို့ပြောလိုက်တာနဲ့တပုံတွေတချို့တွေလို့အထင်ခံခဲ့ရတွေလည်းရှိခဲ့တယ်လို့ရှမ်းပြည်နယ်မှာလူမှုရေးလုပ်ကိုင်နေသူတဦးကအခုလို့ဆွေးနွေးပါတယ်ဒီရပ်ကလူမှုဖွဲ့စည်းတွေဟာအခုလက်ရှိတရားသားစိုးရိမ်တွေပြောလဲလာတဲ့အချိန်မှာပြောင်းရွေးကိုစားပြုမှုတွေနဲ့ပြောနိုင်ဆိုနိုင်ဖို့အဲနယ်ဒီမှာဒါကျွန်တော်တို့နယ်ဒီမှာဆိုကိုစားပြုမှုတွေနဲ့ပြောနိုင်ဆိုနိုင်ဖို့အတွက်ဆိုတာကပြောင်းရွေးဘက်ပုံပြင်ထားသလားဆိုတာကအစပါအဲ့တော့ပြောင်းရွေးဘက်ပုံပြင်ထားဖို့အတွက်ကြိုးစားပေမဲ့တစ်ခါတည်းရင်းတယ်ဆိုတာရှိတယ်။အဲ့တော့ဒါဟာဒီနေ့ရသားဆိုးရွားကမူရရက်ဖက်ပေါ်စီကိုလက်ခံပေးမယ်။တစ်ခါကဘယ်လိုဖြစ်စီရရကဒါကိုပိတ်နေပိတ်ဆို့နေတဲ့ကိစ္စပါ။ဒါမှခံချက်ညီတဲ့အခင်းကြီးကိုဖျက်ဆီးနေတာတော့သိရတယ်။ကျွန်တော်တို့အခြေခံလူသားတွေအတွက်ကြိုးလိုက်ပြီဆိုလို့ရှိရင်ဒီလူတွေကမဖြစ်လာလဲဆိုတော့လက်ရှိဆိုးရွားကိုဆက်ကျင်နေတဲ့အတွက်ခေါင်းစဉ်တွေတော့တက်ခံရှိလာ။ဟုတ်လားဒီလူတွေကဟုတ်လားတစ်ခါကတို့ပြောရတဲ့ခါဒေါ်ဒကန်နဲ့အဲ့တစ်ခါကမြောက်ဝင်းနေလို့ဒါတွေလုံနေတယ်ပြီးလို့ချင်းခါဒေါ်လာတွေစားနေတယ်ဒါတွေလုံပေးနေတယ်ဆိုတော့ဆွဆွဲမှုတွေကတော့ကိုရင်ဆိုင်တာပဲကျွန်တော်ရက်ဖက်လူမှုဖွဲ့ပြည့်ချင်းတဲ့မှာဒါဝိဝါရပဲပြားလာဘိုင်းလေးဖြစ်တော့စစ်ပွဲရတဲ့မြန်မာနိုင်ငံမှာမှမဟုတ်နိုင်ငံအတော်များကအစိုးရတွေအနေနဲ့နိုင်ငံတော်လုံခြုံရေးလို့အကြောင်းပြချက်တွေအချုပ်အခြာအာဏာဆိုတဲ့အကြောင်းပြချက်တွေနဲ့
အရက်ဖက်အဖွဲ့တွေကိုထိန်းချုပ်မှုတွေပြုလုပ်နေပါတယ်ဒီအရက်ဖက်အဖွဲ့စီးတွေကကျွန်တော်တို့နိုင်ငံပါတော်ထုတ်ကဘာခုလုံးမှာပြဿနာတွေကြုံရအစိုးရတွေကထိန်းချုပ်တာပုံများလာတယ်ဆိုတော့ဒါကျွန်တော်ကြည့်ပါတော့တော့အထူးသဖြင့်တော့အစိုးရတွေကအချုပ်ချာဌာနဆိုတဲ့အားမျိုးကိုသုံးလာတယ်နိုင်ငံတော်လုံခြုံရေးဆိုတဲ့အကြောင်းပြချက်တွေသုံးလာတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့သူတို့ကအရက်ဖက်အဖွဲ့စီကိုစောင့်ကြည့်တာတွေပို့ပြီးတော့တတ်တတ်ချုပ်ချယ်ဆိုတော့ဒါတွေနဲ့ပတ်သက်လို့ကျွန်တော်ရေးတာဖြစ်ပါတယ်။နောက်ဒီတက်ကြွလှုပ်ရှားသူတွေထဲမှာဆိုလဲအခုချိန်မှာစက်ကြွလှုပ်ရှားသူတွေဆိုရင်ဆန္ဒပြတဲ့ပုဂ္ဂိုလ်တွေဒါနိုင်ငံရေးအရဒါ Truman political figure အခုခုယူနေတဲ့လူတွေဆိုတာမျိုးအရက်ဖက်ဖွဲ့စည်းတွေအားထဲမှာလဲဟိုပြောဆိုနေကြရတယ်ရှင်။ဒါတွေကိုလဲကျွန်တော်တို့အသေးစိတ်ဆွေးနွေးဖို့လိုတယ်။ကျွန်တော်တို့ရဲ့ဒီနောက်ပိုင်းဆက်ဖို့မဲ့ဆောင်တွေထဲမှာလဲ activism တွေဟိုတွေပေါ့နော်။ဒါဘယ်လောက်ထိအရေးကြီးရဲ့ဆိုတာကိုထပ်ဆွေးနွေးဖို့အချိန်ရောက်ပြီဖြစ်ပါတယ်။နိုင်ငံတကာနိုင်ငံရဲ့ပြည်စမမှန်တိုင်းလို့ခံယူထားတဲ့အရက်ဖက်အဖွဲ့အစည်းတွေအနေနဲ့လက်ရှိအစိုးရအပေါ်ကိုရောဘယ်လိုမြင်ပါသလဲ။ဘာတွေရောမျှော်လင့်ထားခဲ့ပါသလဲ။တကယ်ရက်ဖက်လို့ပြောရင်ကျွန်တော်မြင်နေရှုတော့နိုင်ငံရေးပါ။နိုင်ငံရေးကိစ္စကတော့နိုင်ငံရေးတို့ကိုဖြစ်နေတယ်။ဒုတိယချက်ကမှဆန်းကပြောရတယ်။ပြည်စမမှန်တိုင်းကိုကျွန်တော်ဒီကြားပြောလို့ပါ။ဒါဒီအသေးအကျဉ်းလို့ကမှန်တိုင်းကိုပြောတယ်။အားလုံးလေးနေလောက်ကြတာလဲဆိုတော့မှန်တိုင်း၃ရက်မှန်တိုင်း၄ရက်ကဘယ်လိုလုပ်တော့လို့တမလို့ဝယ်ရကိုမျိုးမှုတမိုင်းရနေပြီ။တောင်းဆိုလာလို့ပေါ်လာတယ်။တို့အတက်ပါအခုစူးစင်းမှုအတက်ပါဒါဒီလည်းကျွန်တော်တိကျတာပြောပြရစီပြစ်မမှန်တိုင်းဖြစ်ပါတယ်လို့ဒီကြီးကတော့ချက်ဆက်ပြောပြရစီတော့ဖြစ်စေချင်တာကရက်ဆက်ဖွဲ့စည်းပုံမှာအစိုးရကပို့ပြီးတော့ဟိုလမ်းဖွင့်လမ်းကြောင်းဖွင့်ပေးမယ်ရက်ဆက်ဖွဲ့စည်းတွေနဲ့ညှိနှိုင်းဆောင်ရွက်ဖို့ကိုယ်အောင်ဆောင်ရွက်ဖို့လမ်းကြောင်းတွေဖွင့်ပေးမယ်လို့ကျွန်တော်တခြားလုံးမျှော်လင့်ခဲ့ကြတယ်ပြီးခဲ့တဲ့ဒီမဲခုံးအမှောက်ဆုံးဒီစာအုပ်ထုတ်တဲ့အပိုင်းမှာလည်းပေါ့လီယာတွေထည့်သွင်းပြီးတော့ဆင်းရဲခဲ့ကြတာရှိပါတယ်ဆိုတော့လက်ရှိအနေအထားမှာရက်ဆက်ဖွဲ့စည်းတွေနဲ့အစိုးရရဲ့ဟိုချိတ်ဆက်မှုကတော်တော်ကိုနည်းပါးသွားတာကိုတွေ့ရတယ်ဆိုတော့အဲ့ဒီလိုမျိုးရက်ဆက်ဖွဲ့စည်းတွေနဲ့အစိုးရရဲ့ချိတ်ဆက်မှုနည်းပါးသွားလေလေအရက်ဖွဲ့စည်းကိုယ်တိုင်ကိုတော့နောက်အစိုးရကိုယ်တိုင်မှာပါအခက်အခဲတွေကြုံရမယ်ရေရှည်မှာကျမတို့တိုင်းပြည်ရဲ့တည်ထောင်ရေးဟိုတိုင်းပြည်ထူထောင်ရေးအတွက်ပို့ပြီးတော့ဟိုပြဿနာတွေနဲ့ကျွန်တော်လုံမနေလိမ့်မယ်လို့ကျမတို့မြင်ပါတယ်မြန်မာနိုင်ငံအနေနဲ့ကတော့တိုင်းပြည်တိုးတက်အောင်ပြန်လည်တည်ဆောက်နေတဲ့အချိန်ဖြစ်လို့အစိုးရတခုတည်းနဲ့ဘက်ပေါင်းစုံကိုလုပ်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်လိုအပ်နေတဲ့နေရာတွေမှာကူညီဖြည့်ဆွတ်ပေးဖို့အတွက်အရက်ဖက်အဖွဲ့အစည်းတွေလိုအပ်ပါတယ်။အာတိုင်းပြည်ပြန်လည်တည်ဆောက်နေတဲ့အချိန်မှာအစိုးရအနေနဲ့ရှိသမျှအရေးကိစ္စတွေအကုန်လုံးကိုမလုပ်နိုင်။မလုပ်နိုင်တဲ့အခါမှာဒီလိုမျိုးလိုအပ်နေတဲ့နေရာတွေကိုဖြည့်ဆည်းပေးဖို့အတွက်ဖြည့်ဆွတ်ပေးဖို့အတွက်ဆိုပြီးတော့မှဆိုင်ရာဆက်စုဖွဲ့တွေအသင်းဖွဲ့တွေကနေပြီးတော့မှနှိမ့်ဆိုင်ရာတတ်နိုင်သလောက်ဖြည့်ဆည်းပေးနေတာဖြစ်တယ်။ဒါကြောင့်မလို့ဒီလိုမျိုးအသေးအဖွဲ့တွေရှိလာတယ်ဆိုတာကတိုင်းပြည်ဒီဆောက်ဖို့အတွက်တစ်ဖက်တစ်လမ်းကနေပြီးတော့မှပူညီပံ့ပိုးနေတဲ့အဖွဲ့အသေးအဖွဲ့တွေဖြစ်တယ်လို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့နော်။ဟောနောက်ဆုံးတစ်ခုပြောချင်တာကတော့ဒါပေမဲ့ဒီဟာကလည်းဒီလိုမျိုးအသေးအဖွဲ့တွေရှိတိုင်းကောင်းတယ်ဆိုတာတော့မဟုတ်ဘူး။ကျွန်တော်တို့ရဲ့တိကျဟိုတတ်မှတ်လို့တော့မရဘူး။မပြည့်စုံတဲ့ဟိုဘယ်လိုပြောတခြားနောက်ွယ်ကရွေချက်မျိုးစုံရှိတဲ့အသေးအဖွဲ့တွေမျိုးတွေလည်းရှိတာပေါ့နော်။ဒါပေမဲ့အဲ့ဒီဟာမျိုးတွေကိုကြတော့ကျွန်တော်တို့ဘယ်လိုကြည့်မလဲ။အာငခုံးမတစ်ကောင်ထဲပုတ်တာနဲ့ကလေးလုံးကိုကျွန်တော်တို့တုံပြစ်မလားပေါ့နော်။အဲ့လိုမျိုးငခုံးမတစ်ကောင်ပုတ်လို့ကလေးလုံးတုံပြစ်ရမယ်ဆိုရင်တော့အစိုးရဌာနတွေမှာလည်းလက်ပေးလိုက်ယူလက်စားမှုတွေတစုံတစ်ယောက်ရှိတယ်ဆိုရင်အစိုးရတစ်ခုလုံးကိုကျွန်တော်တို့အပြောင်းလဲလုပ်ရမှာဆိုတော့မေးဖို့လိုမျိုးဖြစ်လာတယ်။ရပ်ဖက်အဖွဲ့အစည်းတွေကဘယ်သူတွေကိုကိုစားပြုပါသလဲ။ဘာကြောင့် view site တင်ပါသလဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲကိုမြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISB မြန်မာကဦးဆောင်ပြီးရန်ကုန်မြို့ပန်းစိုရန်လမ်းနဲ့ကုန်တယ်လမ်းထောင်းက Kevin Town မှာဂျွန်လ3ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။